င်္ဂလာပါ PC reaction ပြန်လဲကြိုးစားပါတယ်ဒီတစ်ခေါက်မှာတော့တမှုထူးခြားတဲ့ဗီဒီယိုလေးနှစ်ခုကြည့်ရမှာပါတစ်ခုကတော့ကျွန်တော်တို့တောင်တန်းသီတာမှာတစ်ခွတ် music လေးတွေကိုဒီခူးတဲ့ဗီဒီယိုလေးဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့မွေကိုက်လို့ဆေးရုံကားလေးပြီးတော့လက် short လိုက်တယ်ဆိုတော့လူနာကိုစိတ်ကုပေးလို့ပျောက်သွားတယ်ဆိုတော့ဗီဒီယိုလေးပေါ့နော်ထူးစားပါတယ်ကျွန်တော်လည်းတူဆက်လက်ကြည့်ရှုရအောင်ခင်ဗျာခဏလေးတောင်းလိုက်တာနော်ဒီအစီဒီကုံဝါနော်နော်ဒီလိုထိုင်လို့ဆုံးပြီမယ်ဟဲ့စီဒီဆူဘယ်လိုမဲနေကြီးဖြာငါစမိတ်ထဆဲကြီးမဲအာလာဟဲ့ไล่กันซ้อมเนี่ยได้มั้ยเนาะเจอเรามวยอสิทธิ์ตัดนี่ล่ะด่าละละด่าฉิดอกด่าတော့ไม่จดตัดป่าวไก่ขันหน้าในเนี่ยนี้มาญูปุ๊กเนี่ยป่ะเปียอดีก็တော့ตุยแท้มาออกซิเจนเนี่ยอยู่แล้วอสิทธิ์ดีป่ะตุยตะชามวยไอ้อสิทธิ์เนี่ยด่านี่ตลอดเลยซุซุวาวาขึ้นในอดีตท้าทุกป่ะเนาะด่าโหซี้ยงก็แลช็อตไล่ด่าหรือပြောเลยဒီမွေဟောက်ကြိုက်ခံပြီးတော့ဒီသတိလက်နေတယ်ဒီမွေစိတ်ပြက်နေတာဟာရှင်ကျော်ပညာနဲ့စံတက်ကုတလို့ပြက်ခဲမလို့ပြောတာပဲအဲဒီမှာလဲကြည့်ပါဗျာเนาะဘယ်ဖះကားစုအမိတ်ပါညာဆိုပြီးတော့ဒါကုနေရပါဘောเนาะဆက်လက်ကြည့်ရမှာပေါ့ဖတ်ကုန်ဖတ်စစ်တောင်းမစစ်ကြတဲ့စစ်တောင်းနေလေဘူလုံးချက်စစ်တော့ဗျာနော်ဒီကမွေကိုက်ရဲ့အများသောအဖြစ်ဒီသွေးထဲကိုရောက်သွားတာသွေးထဲကိုမွေစိတ်ကပြန့်သွားပြီးတော့ဒါဆက်ရှိဒါလှုပ်ရှားမှုမချစ်အောင်ဒါကိုက်ခံတဲ့နေရာကိုဒါဒုတ်ရှောင်းတို့ဘာလို့နဲ့ဒါစီးပြီးတော့လှုပ်ရှားမှုမဖြစ်အောင်ပေါ့နော်မွေစိတ်မပြတ်အောင်အဲ့လိုမျိုးထိန်းထားရတယ်အမြန်ဆုံးဆေးရုံသွားရတယ်အနည်းဆက်ရဆေးရုံကလေးတော့ဒါဘာမွေကြိုက်တယ်ပါအဲ့မွေစိတ်ဖြည့်စည်းပေါ့နော်အဲ့လိုမျိုးထိုးရတယ်ထိုးပြီးတော့ကုရတာပေါ့နောက်တစ်ခါကျတော့ကြောက်ကက်ဆေးရတယ်တော်တော်များဖြစ်တဲ့လူတွေဆိုရင်ကြောက်ကက်ဆေးရတယ်ဒီကြောက်ကက်ရောင်မလို့မျက်နှာတွေဖောတော့လာပြီးအဲ့လိုမျိုးပေါ့နော်ဒေတာတွေလည်းရှိတယ်တချို့ဆိုရင်ဒါကြောက်ကက်ပျက်စီးသွားတဲ့အနေအထားတွေလည်းရှိတယ်ပေါ့နော်အဲ့ဆက်ချင်းဟိုဒါဘယ်လိုပြောမလို့အဲ့လိုမျိုးဆက်ရှင်သေးတဲ့လူတွေကလည်းရှိတော့ရှိတယ်ပေါ့နော်အဲ့ဒီမှာဆိုမွေကြိုက်ပြီဆိုရင်ဒီလိုမျိုးလေးပေါ့ဒါတော့သူတို့ကုတဲ့အနည်းပေါ့ဒီမှာကုတဲ့နည်းပေါ့ကြည့်ရမှာပေါ့နော်ဆက်ပြီးတော့မင်းကလေးလားမင်းကလေးနောက်ဆုံးမတက်နိုင်လို့အာကူတာလို့ပဲထင်ပါတယ်နောက်ဘူးပဲချီမန်းနေတော့အာဒီလိုပဲပေါ့နော်သူတို့ကုကြတာပေါ့တချို့လဲဆွဲဆုံကုနေတဲ့နိုင် live ပေါ်မှာနာမည်ကြီးနေတဲ့ဆရာကြီးလဲခင်ဗျားတို့သိပါတယ်အဲ့ဒီလဲရှိနေတာပဲဒီလိုဗီဒီယိုလေးကြည့်တော့လဲကို့အတွက်ဘူးသူသားလေးရတယ်လို့ထင်ပါတယ်ဒါတော့နောက်တော့ခုပြပါမယ်ဒါတော့အဲကျွန်တော်ကျိုးကိုအဲခါမှာရေတော့တေချောင်သူချီမှာအပန်းကိုကျွန်တော်တေချောင်ရင်ယူရတာပေါ့နော်ခါမှာကျိုးမတေချာပဲနဲ့တေချာမရှိတိတိချာချာမရှိပဲနဲ့ယူနေအနေများတော့ကျွန်တော်တို့အနေများလေးကြောက်ကံပါကြောက်ကံပါပါနော်အောက်ပြုတ်ကြလိုက်လို့ကတော့အသက်ကတော့ရှင်နိုင်မဲ့အနေထားမရှိအပန်းတူးခဏကိုနဲ့ကိုယ်နဲ့ပန်းမနေရအောင်ဖြစ်နေရတာကဲကျွန်တော်ဗီဒီယိုကြာတော့မှဆိုတော့ခဏလေးနားလိုက်အောင်မယ်နော်အတူဟိုဘက်ခြေတော်နေရနေထားတာကကျွန်တော်ပန်းမနေနေထားတယ်အကျိုးကနည်းနည်းတုံလို့ဆိုကျိုးပြန်လျှော့ရတယ်ကျောပန်းမမီလို့ဆိုရင်အဲ့လည်းဟေ့နော်အဲ့တော့ဟုတ်ပြီအမဒီရရှိမှာပန်းမီရလားမသိနော်ဒါကျွန်တော်အနီးကက်ပြထားတာပေါ့နော်အနီးကက်ပြထားတိတ်အနေနဲ့များလားလို့မကြောက်စရာမကောင်းလို့လို့ပဲအမအဝေးကနေကြည့်ရမှာဟုတ်တယ်အနီးထားဒီအောက်ကေရှိဒီအောက်ပါဆိုရင်ယောမနီဟ
อ๋อนักจีเนาะมาต่อลุลัดลุบไปแล้วปลุกจ่าไล่ลุอ่ะมันลวยเนาะดีเนาะซีจีแหละทีเนี่ยดีปั้นนี่เนาะปั้นป่วยล่ะป่าวตะขวอุล่ะอุผิดมั้ยเนาะโอเคนี่แกเลยไปซวยปัดไล่มั้ยเนาะอันนี้แกซวยฟาร์มเลยเนี่ยโอ้จะซวยตะบอลเลยไปเซคูริตี้อ่ะกว่าตึกไม่ไขมาป่าวอำนาจแกตุคุณเนี่ยเซฟตี้วิสเซิลอะไรเหมือนวิดพี่တော့ซินคุณเซฟพี่တော့คู่แม่ซุปูกาวเลยนั่นเนี่ยได้มั้ยล่ะอ๋อห่มมาพี่ๆว่าๆเลยตัวป้าตัวนี้เนาะทีนี้นึ่งไล่ลงไม่เอาเนาะมีหน้าอเม็ดดิชิอ่ะดิเพชรแท้มาตัวคว้าพี่อยู่แล้วอ๋อโอเคฮะตัวเราชิ้นเดียวตัวป้าตัวเราคู่ไรซะตัวเราดิที่ลงไม่อยากพูมะลายเยอะแค่เสียป้าตัวเราลายแล้วลายเยอะอยากพูแล้วเนาะဟုတ်ကဲ့တော့ဒီနေရာတော့နဲတော့မြည်လာ။ဒါမျိုးဒီနေရာရောက်ဖူးတဲ့သူဆိုလို့ကျွန်တော်နှစ်ယောက်ပဲရှိဘူးပဲဒီနေ။အေးဒီနေရာရောက်ဖူးတာဆိုလို့လည်းကျွန်တော်နှစ်ယောက်ပဲရှိတယ်ဆိုတော့အေးပါ။တော်တော်လေးမြင့်ပါတယ်ကွာ။ဒီခွတ်မှုဆိုလို့ခဲ့ဘူးတဲ့တိုင်းပါဘောနော်။ကျွန်တော်တို့ဖေးခစ်တီမှာကျွန်တော်ကျိုးတွေကဝယ်ရတာခက်ခဲရှိတယ်။အားကြောင့်ကျွန်တော်ဒီခစ်မှာကျွန်တော်ကျိုးတွေဝယ်ရတာလည်းလွယ်ကူတော့ပါဘောနော်။ဖေးခစ်တော့ရရရပြီ။ရရပြီနော်။ခက်ခဲရှိတယ်။အိုးတော်တော်ကြီးသားအကြည့်နော်ကြောက်တရားတွေ့လားကြောက်တရားဒီမှာရေညှိတွေတက်ပြီးတော့ well sorry ရေလေးဆိုပြီးတော့နော်ရှော့နိုင်တယ်နော်ဒီနားလေးမှာဆိုတော့ပန်းကြည့်နေခံပန်းကြည့်ပြီးတော့ပန်းယူလို့ရပြီးတော့ကြည့်ရခံစားချက်ကတကယ်လည်းမတူဘူးဘာခံစားလို့ကောင်းလဲအဲအောက်ကဟုတ်တယ်နော်ဒါတော့ကိုယ်လည်းသွားပြီးတော့မခံစားဘူးအပင်ဖူးလေးရဲ့တပူအဲ့တပင်လေးရောလာလာအဲဖူးလေးတပူဖူးလေးဒီလိုလေးနဲ့ကြောက်ရဲ့လူကောင်ရဲ့လူလည်းကောင်းတယ်နော်တို့ဟိုမှာနိုင်ငံသားမှကြည့်ရပါလားကြာပြားဖွတ်တဲ့ကောင်တယ်တပင်ပေါ်တက်သွားပြီးတော့လေလက်ပလာရှေ့ပလာပုံစံဟာပြီးရင်လှီးရှားတယ်ပြီးရင်အောက်ပြုတ်ဟိုပြားပြားဟိုနေနေကိုပြန်ပြီးတော့ဖြုတ်ချတယ်အဲ့လိုမျိုးဒါနဲ့လှီးရှားဥရားလိုက်ကြအဲ့လိုမျိုးကြီးဒီခုလေအဲ့ဒီဟာနဲ့ပုံစံတူတူပဲမလွယ်ဘူးဟာဈေးကတော့တော်ကြီးမယ်နော်ဒီပတ်မင်းလားပတ်ပွင့်လေးတော့အော်ဘုလိုမေမေကြောက်ဆက်ကြီးဟာလက်ကလွတ်ထွားတာလက်ပြီနော်အတန်းနဲ့ကိုဦးစားပွဲပြီမေမေစီညာသေးတယ်အပန်းလေးညာလာနော်ဒီပန်းကျွန်တော်ရောင်းတော့ရောင်းပေးမယ်ဗျရောင်းပေးမယ်ဆိုတော့ကျွန်တော်မြင်တဲ့အတိုင်းเสียတော့များมาเปียเนาะบาโลเลยสรอยู่ย่าได้อณีท้าก็เลยจิจาบ่เนาะอยู่เนาะอยู่อ่ะแหละอัตตะเนี่ยยืนพี่แล้วอยู่อ่ะแล้วตัวเสียก็ตลอดเลยไปยามั้ยย่าได้อณีท้าก็เลยมาเลยนะอปอก็ด่าก็จนปั้นล่ะเลยยังยัดปะไปอูมั้ยโอ้โหนอกจีโหนอกจีเนาะห่ามาติดอ่ะตองกงเลยนะล่ะนะจ้ะติเปยโอ๊ดาปั้นเมยนอกเลยมาล่ะล่ะจิแล้วแกอารมณ์แม้ဒီဗီဒီယိုလေးနှစ်ခုကြည့်ပြီးတော့ကျွန်တော်တို့ပမာလူမျိုးတွေဘလို့ယုံကြည်မှုတွေနဲ့ဘလို့တွေရှစ်ဆက်နေကြလဲဘလို့အခက်ခဲနဲ့ရင်ဆိုင်နေကြလဲဆိုတာကိုမြင်တွေ့ရမှာဖြစ်ပါတယ်နောက်ဗီဒီယိုတစ်ခုမှကြည့်လဲဆုံးသွေးပါမယ်ပါပါပါ